Okay, tengah ni alam gue mungkin lah, kau mian. Eh, aku agak ambis video aku, jono bajang ni lah, bimbas dulu sih. Eh, mimi ye pihbo aku, dia awak awal putu lah, bim pihbo no. Dia awak awal putu dulu sih, pihbo. Doa ni aku ye pihbo aku, dia awak awal putu pihbo no. Elok lalu kerja ye, aku ye pihbo mah cang jalan mana. Eh, aku ye pihbo mah cang jalan, dan boleh aku ye mesin jama cang jalan, dan boleh aku ye jimbi mah cang jalan, lalu ni lagi aku, nyawa bima pihbo ada. Okay, ada lagi yang untuk jenama abang lirik ni yang biasa beliau lupa macam mana. Biar ada kerja macam esok itu jenama lalu lupa macam apa ni. Abang lirik ni tu yang tu yang tinabi dah siapa mana. Siapa dia tinabi dah gua jenama lalu pun lupa macam apa ni. Okay, mi asal gua, mi apa pun asal gua tu mian gua nak apa pun mana. Kalau macam tu jenama apa pun pasukan ni, jenama apa pun lirik ni gua biasa beliau dia akan wenda gua apa pun mana. Dalam lah jenama gua, jenama apa pun gua cakap pun lalu macam tu beliau, maybe beliau login pun macam apa mana, macam apa dia kah mana, apa pun gua. Jenar tuah lakukan wena bija pira dua jauh, ini tengah ni dia juga piang wena kaji, piang wemici dia kaji, kau ye emasi dia kau ye pohma labi dua cepat mampir balik, no? Ada aku pula cepat balik. Tapi bu mimi esok mah tu mian wena web pipi, tamam kau ni le mimi esok bu tu mian report tu dah web pipi, no? Report tu dah web pipi dan nuti dia yui dia tiang lawni, okay? Kau report tu dah web pipi, no? Kau ye pipi kau dia juga wena tengah web pipi, no? Kau cang jauh law dah ni lego mian wemici mampir balik. Yang itu jenama baru kami lepas lulus ini, ni. Kau yang kau guru lekau yang dah berdua report juga, nanti mampir orang lain ni, okay. Yang itu jenama baru kami lepas ini, for people yang setting untuk awal, mana setting untuk awal ini, setting untuk awal juga lulus ini, jenama itu mana. Sekurang yang login sudah lulus ini, mana ada lulus jenama ni yang masih baru ni, juga lulus ini, jenama itu mana. Get a lot about encourage login sudah sih, mana jenama itu banyak tu, jenama mana. Kolong bongli, wano dah lihat tiga tahun. Kalau ini sahaja dah kah desa ni, jenama ni mana kolong bongli tiga tahun, wano ini alih ni biar macam mana? Ini biar lulus ni, jenama ni mana notification sudah ni mana jenama ni mana jenama cepat biar wano ini jenama jenama option ni dah option ni biar macam mana? Kalau mesin jenama cepat biar sejenis tu, mesin jenama option ni dah option alam macam mana? Ini mana biar jenis tu, kau yang ini wano kau yang pula mana? Ini mana biar orang lulus ni tu, ini yang orang lain wano dah tu, kau yang pihak dia kau tahu nak pihak pihak. Report tu dah PP, kau email ni, sapu video cang cang macam ni, bukan? Tadi all orang macam ni, jenama tu cang macam jauh, bukan? Jenama tu report tu ni jenama dia mampu bau, jenama PP kau tu ni ada ni le, dia mampu bau, bukan? Di ni ada orang punya macam apa ni, ada lagi lupa macam apa ni, bukan? Okay, nak kuga jenama tu ni mah, jenama tu. Eh, ni lekak jauh ni, jadi pola mana pola ni, jenama tu cut notification, tonton cut notification sura ni ama, jenama tu gak cut notification mana, ati bimbu gua, jenama tu yayu mes sura ni alih gua, amat sebi ama mana, pihai jauh silau bi ama mana, ada sura ni, di ni ama ompi dua bi sura ni, ya bi mana, ompi dua ini aku esok gua koin a pihai gua potu dua pihai, nuti gak ati bimba bar, mesin jaga ati busy lulu ni. Kan ribuan emas dagu silau apa file, bukan? Di ni yang lagi online pun yang apa file, bukan? Atau orang jangan kalau email ni, buat apa file? Luar tu ni ada bahagian ni ada. Okay, lazy fasa main sudah buka. Di ni ada apa file? Dah buat jangan lalu lalu jangan macam ni. Dah tu ni jangan apa pun lagi, bukan? Pun buat tu sih, jangan lalu yang tu balik mula sih, jangan lalu apa pun ye di ni yang lagi jangan ni macam mana? Jadi aku berapa tu yang jadi aku tiang, mana? Dalam jadi aku pergi ke dia yang jodoh yang jadi aku pergi macam biasa, mana? Peniaga macam biasa melalui di kolam poli macam biasa macam biasa. Dalam mesin jalan lupa yang pula mesin jalan lagi macam biasa macam biasa. Jimi ni pun dalam melalui le, kau yang jimi mah, kau macam biasa macam biasa, mana? Dalam jadi aku di ni macam ni mana? Pergi ke di ni yang lagi ni mana? Ini yang lagi ni lah, mana? Ini buat yang jadi aku ni sesuai ni lah, mana? Setting buat yang jadi aku macam setting yang properti sesuai ni yang lagi ni, mana? Ini yang lagi di channel ni lah, macam ni. Apa ni lah? Ini yang lembut bila ni, jadi orang ni amat setting sura luyu bong liu, mana? Eh luyu bong setting liu, cerita ni bila ni macam ni. Okay, setting bila ni, jadi orang setting lah macam ni. Setting lah bila ni, jadi orang ni amat sekuru ini login mana? Login sura jadi orang guna mana? People guna kahari mana? Longjong ye mana? Sekuru sura longjong ye. People guna kahari longjong ye sura di ni alih liu ni mana? Time bong ni, ada liu jadi orang ni amat pihara. Change juga pasua ini, day ada asyen. Tiap pasua go. Piang na web pipi, jadi ada asyik cari kuku. Tiada oga piang tung na web, piang tung na web pipi juga web pipi bukan? Bos kuri tu ya kau tu, dah tu ya kau mah, longjong wood bukan? Tu ya kau longjong wood, lalu ni apa barat? Dah jauh jauh di time pun ni, sekurin longjong sura ni alu jauh ni apa sura bukan? Di time pun ni alu ni lebar di cia. Okay, ini alu ni bila ini, jauh jauh di mana ini sura ni bukan?
Sweating like bar, sweating while losing in the Roman sweating like man. Sweating while in the Rodima, at the Roguna Pure Diamond, Dima, Column Bolin, Pola, you know, a Column Bolin, the three Tabacamia. The Macuna, the Pure San, you know, San in the Quarabono, Gala, above, recognized, logging, sort of Barabono. That's the way you know, Dinia Liu name of your bar, Dinia Liu, the Chenny Livono. Any Liu, the Chenny Liva. นี่แหละพี่ဆိုလို့ရှင်သူဗာပြမလဲချက်စောက်ကြည့်ရအောင်ခင်ဗျာโอเคတော့ပေါ်လာပြီပေါ့เนาะပေါ်လာပြီပါဆိုရင်ကျွန်တော်ဝန်ဒိုတီဖီကေးရှင်းကိုကျွန်တော်အွန်ဖွင့်ထားတယ်ပေါ့เนาะဒါဆိုရင်ကျွန်တော်ရပို့ထူးလို့ရှင်အကြောင်းကြားမှာဖြစ်တယ်ဒါမို့လို့ကျွန်တော်ရဖေ့ဘွတ်ကိုနောက်တဲ့ဖုန်းတစ်လုံးမှာသွားပြီးတော့တရားရောက်ကတုံးတာပဲဖြစ်ပြီးမိမိတုံးတာပဲဖြစ်ပြီးပေါ့เนาะသွားပြီးတော့တ
ချက်ပြမှုယူမလဲပေါ့နော်ယူမလားပေါ့နော်ဒါမှဒုံးတော့ကန် notification ဆိုတော့အချက်ပြမှုကိုမယူဘူးလားပေါ့နော်ကျွန်တော်တို့ကအချက်ပြမှုမယူဘူးဖြစ်ပါတယ်အဲကျွန်တော်ကယူမယ်ဆိုလို့ရှိရင်တော့အပေါ်နေရာမှာအမှတ်ချိလိုက်ပေါ့နော်အဲ့နေရာလေးကိုအမှတ်ချိပေးလိုက်ပါပြီးရင်ဒီမှာ save ဆိုတဲ့နေရာလေးနေတယ်ပေါ့နော်ဒါဆိုလို့ရှိရင်ပြီးသွားပြီပေါ့နော်အဲ့တော့နှိမ့်လိုက်ရင်အပြင်အဲကျွန်တော်တို့ password ထည့်ပေးရမှာပေါ့နော်ဒါကျွန်တော်တို့ Facebook password အလွတ်ရမှာဖြစ်တယ်ပေါ့နော် Facebook password အလွတ်မရရင်ထည့်ပေးလို့မရဘူးပေါ့နော်ဒီမှာကျွန်တော်တို့ Facebook password ထည့်ပေးရမှာဖြစ်ပါတယ်အဲအဲ့ဒီ Facebook password လေးချင်းမိတ်ဆွေတို့ရဲ့ Facebook password ပေါ့နော်မင်းလေလုချင်တဲ့ Facebook ရဲ့ password ကိုဒီမှာရိုက်ထည့်ပေးလိုက်ပါတော့။ရိုက်ထည့်ပေးလိုက်ပြီးတော့ဒီမှာ continue ဆိုတာလေးကိုနှိပ်လိုက်တာနဲ့အဲအဲ့ဒါလေးက on ဖြစ်သွားပြီပေါ့နော်။အသက်ဝင်သွားပြီဖြစ်ပါတယ်။အသက်ဝင်သွားပြီပါရင်အဲနောက်ခါကိုယ့်ရဲ့ Facebook ကိုတက်ရောက်ကယူသုံးလာပဲဖြစ်ဖြစ်ကိုယ့်ကို report ထူလာပဲဖြစ်ဖြစ်အဲ Messenger မှာအကြောင်းကြားလာမှာဖြစ်တယ်ပေါ့နော်။အဲတကယ်လို့ password မေ့သွားတယ်ဆိုရင်ဒီမှာ forgot password ကိုနှိပ်ပြီးတော့သွားယူတော့လုပ်လို့ရပါတယ်။စင်စင်ရှိပါတယ်ခင်ဗျာ forgot password နဲ့လိုက်လို့ရှိရင်သူဖုန်းနံပါတ်တွေ gmail တွေပေါ်လာမယ်အဲ့ဒီရနေမှာတစင်ပင်ကုတ်ပို့ခိုင်းပြီးတော့လုပ်လို့ရတာဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့ Facebook မှာကျွန်တော်လုပ်တာပြီးပါပြီဆိုတော့ကျွန်တော် Messenger မှာမလုပ်ပြတော့ဘူးเนาะဒါဒီတိကျွန်တော်လာပြတာဖြစ်ပါတယ်ဒါဆိုရင် message လုတ်တက်မှတင်ပါတယ်ခင်ဗျာနောက်တစ်ခု gmail အဲ gmail ကြတော့လေကျွန်တော်တို့ gmail မှာကျွန်တော်တို့အကြောင်းမကြားထားခိုင်းဘူးလားဗောနော်ကျွန်တော် gmail မှာအကြောင်းမကြားခိုင်းတော့ပါဘူး Facebook မှာပဲအကြောင်းကြားခိုင်းတော့ပါတယ်တကယ်လို့ gmail မှာအကြောင်းကြားစေချင်တယ်ဆိုရင်လေကျွန်တော်တို့ report ထူးရင်အကြောင်းကြားရအောင် gmail မှာအကြောင်းစားစေချင်တယ်ဆိုလို့ရှိရင်ဒီနေရာလေးကို on ဖွင့်ရမှာဖြစ်ပါတယ်တစ်ချက်နှိပ်ကြည့်လိုက်မယ်နော်နှိပ်ကြည့်ပါလို့ရှိရင်ကျွန်တော်တို့ကြည့်လိုက်မယ်ကြည့်ပါရင်ကျွန်တော်တို့မှာ gmail ဗောနော်အဲ့ဒါကြောင့်ကျွန်တော် Facebook ရဲ့ Gmail လေးတွေမှာပါတယ်ဗောနော်အဲသူပြထားတယ်ဗောဂျီမေးလေးနှစ်ခုရှိတယ်ဗောနော်ကြိုက်တဲ့ဂျီမေးမှာထည့်လို့ရတယ်ဗောနော်အဲဒီဂျီမေးမှာပို့ခြင်းလားဒီဂျီမေးမှာပို့ခြင်းလားဆိုတော့ကျွန်တော်ကဂျီမေးလုတ်เสียနှစ်ခုသူပြထားတယ်ဗောနော်မင်းတို့ Facebook မှာလည်းအဲ့လိုဂျီမေးလုတ်เสียပြလာမှာဖြစ်ပါတယ်ခင်ဗျဒါဆိုလို့ရှင်မင်းတို့ကကျနေတဲ့ဂျီမေးတစ်ခုကိုအမှန်ချစ်လိုက်ဗောနော်ကျွန်တော်ကဂျီမေးတစ်ခုကိုအမှန်ချစ်လိုက်မယ်ဒီဂျီမေးတစ်ခုပြီးတော့အမှန်ဆေးဆိုတာလေးနှိပ်လိုက်မယ်အဲနေလိုက်ပါရင်တော့သူ password တောင်းတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဒီ password ကကျွန်တော်တို့ gmail password ထည့်တာမလို့ပါဘူး facebook ရဲ့ password ထည့်ရမှာဖြစ်ပါတယ် for your security please enter your password to continue ဒါလေးကကျွန်တော်တို့ဆက်ပြီးတော့လုလုပ်ချင်တယ်ဆိုရင်ကျွန်တော်တို့ facebook password ထည့်ရမှာပေါ့နော်ထည့်ပါရင် continue ဆိုတာလို့နေလိုက်ပြီဆိုတာနဲ့နောက်ကကျွန်တော်ရဲ့ facebook ကို report တယောက်က report ထူးရင်အကြောင်းကြားလာမှာဖြစ်ပါတယ်ဒါမှမဟုတ်လေကျွန်တော်တို့ facebook ကိုအဲတယောက်ကယူသုံးတယ်တယောက်ရဲ့ဘုံမှာဝင်ပြီးတော့ဖွင့်ထားတယ်ဖွင့်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ကို Gmail ရတဲ့တစ်ဆင့်အကြောင်းကြားလာမှာဖြစ်ပါတယ်ခုနကကျွန်တော်အမှန်ချစ်ခဲ့တဲ့ Gmail ရဲ့ Gmail လေးကိုတွားပြီးတော့အကြောင်းကြားမှာဖြစ်တယ်ပေါ့နော်ဟုတ်ကဲ့ဒီအမှန်ချစ်ခဲ့တဲ့ Gmail လေးကိုဒီအမှန်ချစ်ခဲ့တဲ့ Gmail လေးကိုတွားပြီးတော့ဒီ Gmail လေးကိုတွားပြီးတော့အကြောင်းကြားမှာဖြစ်တယ်ပေါ့နော်ဟုတ်ကဲ့ဒါကတော့အဲ့လိုလုပ်လိုက်မယ်ဆိုလို့ရှိရင်ဒီမှာ on ဖြစ်သွားပြီပေါ့နော်ဒါဆိုရင်ရပါပြီခင်ဗျကျွန်တော်ကတော့ Facebook မှာပဲကျွန်တော် on လုပ်ထားတယ်เนาะကျွန်တော်ဟိုမှာလည်းကျွန်တော် password မထည့်တဲ့အတွက်ကြောင့်မရတော့ဘူးပေါ့နော်မလုပ်ထားဘူးပေါ့နော်ဒါ Facebook မှာတော့ကျွန်တော်လောက်ကလုပ်ထားပြီးပါပြီဖြစ်ပါတယ်ဒါကြောင့်ဘို့ကျွန်တော် Facebook ကိုကျွန်တော်တခြား folder မှာထည့်သုံးတဲ့ခါကျရင်ကျွန်တော်ရဲ့ကိုယ်ပိုင် Facebook မှာ notification တက်ပြီးတော့ security alert ဆိုပြီးတော့အကြောင်းကြားပါတယ်ခင်ဗျအဲ့ဒါလေးလည်းရှိပါတယ်ကျွန်တော် Facebook မှာအကြောင်းကြားတဲ့ပုံလေးလည်းကျွန်တော်ရှိသေးတယ်မယ်ချက်ပြကြည့်မယ်ခင်ဗျသူအကြောင်းကြားတဲ့ဘလိုပုံစံလေးနဲ့အကြောင်းကြားလဲဆိုရင်တော့ပုံစံလေးနဲ့ပေါ့နော်ကျွန်တော်တခြား folder မှာဝင်တုံးလိုက်တယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာဝင်မတုံးတာကြာတော့အတိတ်တော့မကြာဘူးပေါ့နော်တကယ်လို့တခြားဖုန်းမှာကျွန်တော်ဝင်တုံးလိုက်တယ်ဆိုရင်ကျွန်တော်အကြောင်းကြားပါတယ်ဒီမှာတော့အကြောင်းမကြားတော့ကျွန်တော်တခြားဖုန်းမှာဝင်မတုံးတာကြာပြီပေါ့နော်အဲဒါကြဲလို့ဝင်တုံးခဲ့တယ်ဆိုလို့ရှိရင်ဒီမှာအဲတော့ပုံစံလေးနဲ့အကြောင်းကြားတယ်ဆိုပြန်တော့ပုံစံလေးနဲ့အဲတရားရောက်ကတင်းရဲ့ Facebook ကိုအသုံးပြုနေပြီပေါ့နော်အဲဒါအတင်းကိုတိုင်းလိလာပါစုံစမ်းပါ password ပြောင်းရင်ပြောင်းပါဆိုပြီးတော့ကြောင်းကြလာပါတယ်တကယ်လို့ report ထုတ်မယ်ဆိုရင်လည်းအဲအသင်ကိုတယောက်က report ထုတ်နေပြီအဲ့ဒါအသင်ကိုယ်တိုင်းစစ်ဆေးပါအဲပြန်ပြီးတော့ပြည့်ပြန်ပါဆိုပြီးတော့ကြောင်းကြလာမှာဖြစ်ပါတယ်အဲအဲ့ဒါကိုကညီမလိုလည်းသူရေးတယ်ခင်ဗျာတစ်ခါတလေတစ်ခါလေတော့အင်္ဂလိပ်လိုပဲရေးတယ်ပေါ့နော်အဲကိုကအပါတာပြန်ပြီးတော့တီးရတာပေါ့ခင်ဗျာဟုတ်ကဲ့ဒီမှာတော်တော်ကြာခဲ့ပြီခင်ဗျာအရင်တော့ကျွန်တော်သူများဖုန်းတွေမှာတော်တော်ပြီးတော့ကျွန်တော် Facebook ကိုတော်တော်ထည့်ပြီးတော့သုံးပါတယ်အဲကျွန်တော်အိမ်မှာရှိတဲ့ဖုန်းနှလုံးသုံးလုံးကျွန်တော်ပြောင်းထည့်ပြီးသုံးတဲ့အတွက်ကြောင့်ဒီမှာခဏခဏပေါ်တယ်ပေါ့နော်အခုလည်းနေပညာလေးကျွန်တော်မလောက်ရတာတော်တော်ကြာသွားတော့ကြောင့်
ဒါနောက်ပိုင်းပို့တင်လာတဲ့ဥစ္စာတွေပေါ့နော်အဲအဲ့ဒီကျွန်တော်ဖုန်းချဖို့မှမတုံးတဲ့အတွက်ကြောင့်မတုံးတာကြာရတဲ့အတွက်ဒီမှာမပို့လာတော့ဘူးပေါ့နော်အဲ့ဒီဥစ္စာတွေပေါ့နော်အချက်ပြတဲ့ဥစ္စာပေါ့နုတိတက်တဲ့ဥစ္စာပေါ့နော်အဲတင်ရဖြစ်ဖို့ကိုတခြားတယောက်ကယူတုံးလာတယ်ဆိုတဲ့ကြောင့်ဒီမှာအချက်မပြတော့ဘူးဖြစ်ပါတယ်ဟုတ်ကဲ့ဒါတော့ဆိုရင်မစ္စတူရဲ့ Facebook ကိုတရားယူသုံးမယ်ဆိုလို့ရှိရင်မစ္စတူရဲ့ဖုန်းမှာအချက်ပြအောင်လုပ်တဲ့နေ့ကိုနားလည်သွားပြီးထင်ပါတယ်ခင်ဗျအဲတရားကဘာပို့တူလဲဆိုရင်လည်းအချက်ပြအောင်လုပ်တာတဲ့နေ့လေးကိုလုပ်တက်ပြီးလို့ထင်ပါတယ်အားလုံးပဲပူကြပါဗျာတူပါကြပါစေမစ္စတူနဲ့ကျွန်တော်လည်းနောက်တစ်ခေါက်ပြန်ဆုံနိုင်ပါစေခြင်းကကျွန်တော်ရဲ့ဗီဒီယိုဖိုင်ညဘာတော့အောင်နာမစီရီအနေအောင် Subscribe လေးရလဲကျေးဇူးပြုရဲ့မရောက်ပြအောင်နှိပ်ထားပေးပါအောင်လို့ခလုံးတီးထားပေးပါအောင်လို့တောင်းဆိုရင်းနဲ့ပဲဗီဒီယိုဖိုင်လေးကိုရနာပါမယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျအနောက်ကလည်းပြန်ဆုံတွေ့ကြပါဦးမယ်နော်Bye-bye.